Hello，大家好，我叫智哲。今天我们一起学习3个汉字和拼音。上，上，上。အပေါ်တက်တယ်လို့လည်းပြောတယ်။ရှိရီအရှရှိရီအရှအောက်ဆင်းတယ်လို့လည်းပြောတယ်။吃乌出ထွက်တာကိုပြောတာဆိုရင် example အနေနဲ့上龙အပေါ်တက်သည်下龙အောက်ဆင်းသည်出门အိမ်အပြင်ထွက်သည်谢谢明天再见